အားလုံးပဲမင်္ဂလာပါ Free Off ကနေပြန်လည်ကြိုဆိုပါတယ်ဒီနေ့ကတော့ကျွန်တော်ရဲ့2019ရဲ့ပထမဆုံးလ January လရဲ့ဒုတိယ figure ပေါ့လေနောက်ဆုံး figure လို့မပြောအကြောင်းရှိပါတယ်ဒါဆိုတော့နောက်တစ်ပတ်မနေ့က shipping ဂျပန်နေထွက်လာတဲ့တရုတ်ရှိတယ်အဲဒါဆိုနောက်တစ်ပတ်နေရောက်မယ်ဘာလဲဆိုတော့စောင့်ကြည့်ပေးပါပေါ့လေဒါကျွန်တော်ရဲ့ January လရဲ့ဒုတိယ figure ဖြစ်တဲ့သူရဲ့ figure ရဲ့နာမည်ကတော့ Hitachi Mako character နဲ့ Hitachi Mako သူက game character anime character မဟုတ်ဘူး game character mega တော့ထွက်တယ်ဒါပေမဲ့ mega ကကျတော့အင်္ဂလိပ်ဘာသာပြန်တဲ့ဟာနှစ်အုပ်လားသုံးလားပဲရှိတယ်အဲ့တော့ဖတ်ချင်တော့ mega rock မှာရှာကြည့်လို့ရပါတယ် Samurai Banker ဆိုပြီးတော့နာမည်နဲ့ရှာလို့ရတယ်သူရဲ့ game ရဲ့game က Samurai Banker လို့ခေါ်တယ်သူက scale 17 scale figure သူ့ထုတ်တဲ့ကုမ္ပဏီက broccoli စားတဲ့broccoli နဲ့အတန်တွဲတူတူပဲ broccoli သူ့ရဲ့ release date က10လပိုင်း26ရက်2018ကနေပြီးထွက်တယ်သူ့ကိုကျွန်တော် order လုပ်တဲ့ date ကတော့ July 22ရက်2018ကလုပ်တယ်ထွက်တာကတော့10လပိုင်းနဲ့ကကျွန်တော်ဒီဒီနေ့မနေ့ကပေါ့လေမနေ့ကမှရောက်တယ်ဆိုတော့လိုရနေကြာတယ်ဒီဟာကကျွန်တော်ဒီ local shop ကနေပဲမှာတယ်အဲဒါကြောင့်မလို့လက်ကြာတာကီရာနေပဲမှာတယ် price ကတော့ကျွန်တော်စီမှာရှိသမျှမှာဈေးကြီးဆုံးပဲ2,900 shipping ကားတွေရောtest တွေရောအကုန်ပါပြီးသား2,900ပေးရတယ်ကဲအမောက်စီးလေးဆက်လိုက်အောင်ဒီဘူးကတော့ကျွန်တော်စီမှာရှိသမျှဘူးတွေမှာအကြီးဆုံးပဲ broccoli ကတကူတော့ကောင်းတယ်သူကအပေါ်ကနေပြီးတော့အထဲဘူးကိုအပေါ်ကနေပြီးတော့ဒီဘူးနဲ့ထပ်ပြီးတော့ကပ်ပုံနဲ့ကာထားပြီးတယ်ဘူးပတ်လေးကတော့ဘာမှမပြူပေါ်ကတော့ဘာမှမရှိတော့သူရဲ့ဘူးကတော့အကြီးပဲကျွန်တော်ရှိမှဘူးရမှာအကြီးဆုံးပဲဘူးရဲ့အရှိပဲဘူးရဲ့ဘေးပဲဘူးရဲ့နောက်ဖက်သူရဲ့ဒါဂိမ်းနဲ့ character ပုံစံမျိုးပဲဆွဲထားတယ်သူ illustration ပေါ့လေဘူးရဲ့ဘေးပဲဘူးရဲ့အပေါ်ပဲအောက်မှာတော့ဘာမှမရှိဘူးစီးရတော့တခုပဲဗျတခုကြိုပြောချင်တာကတော့ဒီဗီဒီယိုကတော့နှစ်ပိုင်းဖြစ်နေလိမ့်မယ်တစ်ပိုင်းကစဉ်းစားဖြတ်ထားတဲ့ပုံစံမျိုးပေါ့ဗျာဒါမှ Facebook မှာတင်မဲ့ဟာကစဉ်းစားဖြတ်ထားတဲ့ဟာအောက်ကကျွန်တော်ပြီးရင်ဗီဒီယိုရဲ့ description ထဲမှာထည့်ထားပေးမယ် link လေးကိုအဲ့ link ထဲမှာတော့ကြည့်ရင်တော့ကျွန်တော်စဉ်းစားမဖြတ်ထားတဲ့ဟာအပိုင်းကိုတစ်ခါလေးထည့်ထားပေးမယ်အဲ့မှာလည်းတော့ကြည့်လို့ရတယ်ကျွန်တော်ကတော့စဉ်းစားဖြတ်ထားတဲ့ဟာပဲဘောgas off ပုံစံမျိုးဟာကိုကျွန်တော်ဖြုတ်ထားမယ်ကျန်တဲ့ဟာတော့အောက်က description နဲ့ link ထဲမှာကြည့်လို့ရပါတယ်စီးကတော့ဘူးရဲ့စီးရတယ်၄ခုတစ်ခုနှစ်ခုသုံးခုလေးခုမလေး
Buat rojak tak. Oh. Là bạn lại hả? Cũng trời đi. Đây hệ dạo. Ồ, đây là tàu liền cho khoảng xịt xịt cụ đồng một chỗ à. Đi ra đầu này. Ini non plastic ini tu. Iro, ini non tu kan accessory ni sah. Accessory ka, apa? Accessory tu kan ninja dali boleh. Ya nanti. Ninja dali. ကျွန်တော်စာကြီးရုံမောင်ကပါတယ်ဟာဒါကတမျိုးဒီထိပ်ပိုင်းဒီဘက်ပိုင်းပြရတယ်ဒါကတော့ Naruto မှာပါတယ်ဓာတ်ပုံစံနေဒါတော့တွေ့နေကြဓာတ်ပုံနဲ့ထိပ်ကတော့ချွန်နေစာကြီးရုံတော့လည်းပဲတော်တော်ထက်တာအဲ့ဒီဟာလေးချွန်နေထိုးရင်တော့လက်ပေါက်တယ်လက်ပေါက်နေဒီတေးကတော့မိုက်ရပေချာကြည့်မှတော့ plastic လို့ထင်ရတကယ်က metal ပုံစံပဲလောက်ထားတာမနမကြည့်လိုက်ရင် metal လေး metal ပုံစံလို့ထင်ရတယ်ဒါသူ့ရဲ့ဓာတ်တစ်ချောင်းပြီးတော့နောက်ထပ်ဓာတ်တစ်ချောင်းပါလေဒီမှာဓာတ်တစ်ချောင်းညာတော့ဘာပြောကြမလို့ဆိုတာနဲ့တူပဲပြီးတော့ဟိုအဲ့တော့သူ့ရဲ့ figure main figure ပေါ့ plastic ဖယ်လိုက် main figure တော့မှတစ်ခုတော့ပြန်နေတယ်သူ့ရဲ့ leg ဟိုပေါ့ scarf ပေါ့အဲ့တော့ပတ်ကင်းနေတော့လာသေးတယ်ဘူးကတော့ကြီးရအဲ့ကြောင့်မို့scarf တောင်းမှာပဲသူကပြန်ပြီးဆက် plastic နဲ့ဒါဖယ်ရပြီ scarf နဲ့ဒါသူက scarf ဒါကတော့ဟို figure မှာတွေ့နေတာ PVC မဟုတ်တာ plastic အတိုင်းကြားတဲ့အတိုင်းပဲအဲ့ plastic ဒီ accessory ကိုကြည့်ရင်တော့မိုင်ဟိုဒီမှာတွေ့ဟိုဘယ်လိုပြောမလဲမီးလောင်ထားတဲ့ပုံစံမျိုးပေါ့ထိပ်ပိုင်းလေးကလောက်ပြထားတာကြီးသူရဲ့ level မှာစီဟာfocus ဒီမှာတော့မြတ်စားပြောစရာဆိုလို့မရှိဘူးဒီလိုတေချာလုပ်ပေးထားတယ်ကဲဒါလေးကဖယ်လိုက်သူရဲ့ဆိုရင်မှာက plastic တစ်ခု sorry ခေါင်းဖြုတ်လို့ရခန္ဓာကိုယ်မှာလှုပ်တော့ခန္ဓာကိုယ်ဖြုတ်လို့ရတယ်ရှင်ဘက်ကြားထဲမှာတော့မှာပဲ plastic ထည့်တာကဲအရင်ဆုံးကျွန်တော်ဒါ Facebook ပေါ်ဗီဒီယိုဆိုတော့ကျွန်တော်ဒီဘိုင်းကိုခဏရက်မယ်ကျွန်တော် part 2ကိုရင်သွားမယ် part 2ပြီးမှကျွန်တော်
Facebook နေမှာ Facebook မှာတင်လို့ရမယ့် video ပြန်လာခဲ့မယ်။ဘာလို့ပြောမရ Facebook ကကျွန်တော်18 video တင်နေဆိုပြီးဖြစ်ချမှာဆိုတော့အဲ့ဒါမလို့ကျွန်တော်နှစ်ပိုင်းလုပ်လိုက်တယ်ကျွန်တော်တစ်ပိုင်းဟိုပေါ့စဉ်းစားဖြစ်တဲ့ဟာကိုကျွန်တော် Facebook ကိုတင်မယ်စဉ်းစားမပါတဲ့ဟာကိုကျွန်တော်အောက်က link ထဲမှာကျွန်တော်ထည့်ပေးထားမယ်အဲ့မှာတော့ကြည့်လို့ရပါတယ်ဘုံလုံးတွေကတော့ကျွန်တော် Facebook ပေါ်ကိုတင်လို့ရမယ့်ဟာကိုလုပ်မယ်ဆိုတော့ကျွန်တော်ဒီမှာပဲခဏရထားမယ်ခဏနေမှပြန်တွေ့ရပါတော့ကဲ Facebook က part 2ရောက်လာပါပြီစောကဟိုပထမကျွန်တော်ဂျိုင်းမှာဖြတ်လိုက်တဲ့ပိုင်းကြည့်ရင်တော့ description နဲ့ link မှာတော့ကြည့်လို့ရပါတယ်အခုလောလောဆယ်ကျွန်တော်မပြခင်ဒါလေးကိုရင်အင်ကြီးလေးပြောင်းလိုက်အောင်နော်အင်ကြီးဆိုအယုံမအင်ကြီးပြောပါကျွန်တော်အင်ကြီးပြောဟုတ်ပါဒီအင်ကြီးနဲ့ဟိုဟာကကျွန်တော် description နဲ့ link နဲ့မှာကျွန်တော်ရှင်းပြထားပါတယ်ပြန်ပြီးရှင်းပြမယ်ဆိုတော့မစိုးဘူးဒီတေချာလုပ်ပေးထားတယ်တေချာလေးပြန်ပြီးမြန်လေးပြန်ပြလိုက်ပါမယ်ဒီကလေးကသူ့ရဲ့ဟောပေါ့အထက်အင်ကြီးအတွင်းသားပေါ့ဒါကတော့ဘာပြောစရာမရှိဘူးသူ့ရဲ့အင်ကြီးပြင်သားဒါသူ့ရဲ့ခေါင်းကဖြုတ်လို့ရတယ်ခုတော့ဖြုတ်တော့ဆိုတော့ပထမဟိုစဉ်းစားပိုင်းရှင်းနေမှာတော့ဖြုတ်ပြထားတယ်ဘယ်လိုအင်ဂျင်ပြောင်းလိုက်အောင်မြန်လေးဝတ်လိုက်နော်ခဏလေးစောမြန်ဟုတ်ပြီတော်ပြီဆိုတော့ဒါလေးကွက်တီကိုပြန်ကြတာကျွန်တော် online ပေါ်မှာတွေ့ရတာတယောက်ကဟာဆိုရင်မနေ့ပြန်ညှစ်ကြတယ်အဲ့တော့အင်ကြီးပြန်မတော်ပြီပြတူစကပ်ကိုဝင်မယ်ပြီးတော့သူ့ရဲ့ခေါင်းလေးပြန်တက်မယ်ခေါင်းကတစ်ဆောင်လုံးမတိတ်တွတ်တက်မှာဆိုနော်တစ်ဆောင်ပြန်တက်တယ်စကပ်ပတ်ရိုလီယာခေါင်းပြန်တက်လိုက်တော့ငြိမ်သွားတယ်ဒါကြီးကိုတော့ဝင်မကြတာကွာဒီမှာတေချာကြည့်ရင်မကြည့်အောင်အရှောင်းကြီးကိုပေါ်နေပဲအညောင်ပြင်ပြီးတေချာလေးပြင်ပြီးတော့ပြန်တို့မှရပြီးတော့ကျွန်တော်စောကမရှင်းပြတော့တဲ့ဟာကဒီမှာစကတ်ကျွန်တော်ကတော့ Facebook ကိစ္စမရှိတော့ထင်တာပဲရုံးစကတ်ကတော့ဘာပြောစရာရှိလဲဆိုတော့သူ့ရဲ့ဒီမှာသူ့ရဲ့ခြီထားတဲ့ပေါ့လေဒီစကတ်ကိုခြီထားတဲ့ကျိုးကိုပြောပြဖြစ်ကလပ်ဆန်တော့မလုပ်ထားဘူးနှစ်ကျိုးတခြားထုတ်ပေးထားတယ်ဒီဟာကတော့ခင်းပါတော့ဆက်ရှင်ပေးတာပေါ့လေခလေးမှာအပေါက်လေးပိုင်းတော့ပို့ပြီးတော့ဘယ်လိုဒီတေးလေးပို့ကြမယ်အခုကတော့အပေါက်မပါဘူးဒါမှလည်းမစိုးပါဘူးဒါလေးကဒါသူရဲ့တင်မအချိုက်ဟောအချိုက်မှုနဲ့လေခါရလုပ်ပေးထားတယ် base ကတော့ပြောစရာကိုမလိုမိုက်တယ်လုံးဝကျွန်တော်ရှိမှရှိသေးရဲ့ဟိုပေါ့ base လာတဲ့ဟာဆိုကျွန်တော် God Eater 2ရဲ့အဲ့ God Eater 2 figure တခုရှိရပဲအဲ့ထဲ base ကမဆိုးအောက်ကဘယ်လိုပြောမလဲ sugar cookie လိုပဲကြီးလေးနဲ့တော့တယ်ဒီကတော့အဲ့ဟာတဲ့ပို့ပြီးတော့မိုက်တယ် figure base ကလည်းအကြီးပဲဟိုအခြားဟိုအိုင်တော့မဟုတ်ဘူးမကြီးဘူးဒါပေမဲ့ဒါဘယ်လိုပြောမလဲတေချာလောက်ထားတဲ့ဟာတွေမှာတော့အကြီးဆုံးပဲဒီကပြီးတော့ခြေထောက်ဟာကဖြုတ်လို့မရဘူးအောက်မှာတေခါရဲငူလီနဲ့ဆွဲထားတယ်ပြောင်းမှာပါ96
Yuzu soft blah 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 ရေးထားတယ်သူ့ရဲ့အတွင်းငယ်ငါကြည့်ရင်တော့ဘာပြောစရာရှိလဲဆိုတော့ပြောစရာမရှိဘူးအဲ့ဒါသူ့ရဲ့ရှင်မဒီနားလေးမှာတွားပြီးတော့ပေါ့အချိုင်ဟာလေးတွားပေါ်တယ်အဲ့ဟာမှာတကယ်လို့ရှင်မ cap လေးရှင်တော့ပို့ပြီးတော့မိုက်တယ်ပိုဒီကြီးကြတာပေါ့လေပြီးတော့ဒီမှာကသူ့ရဲ့ခြေထောက် string ခြေထောက်ကြိုးပုံစံမျိုးခြေထောက်ကြိုးဟိုတုတ်ထားတာကမဆိုးတော့မဆိုးအဝေးရကြည့်ရင်တော့မဆိုးလာဘူးအနည်းကတေချာကြည့်ရင်ဒီနားမှာသူဆက်ထားတဲ့အရာတွေတွေ့တယ်ဒါမှကျွန်တော်တို့က figure အဝေးရပဲကြည့်မှာအနည်းကကြည့်တော့ဘယ်သူမှပြူးပြဲကြည့်မှာမထင်ဘူးအဲ့တော့ဒါမဆိုးကပြောရပဲဒါလဲတခြားကြည့်ရင်ဒီမှာခြေသေးနေလဲဆိုပေးရတယ်တချောင်းမြင်းစီလားဆိုတော့လည်းမဟုတ်တချောင်းမြင်းစီပူးနေတယ်ကောင်တချောင်းမြင်းစီခွဲနေကြတော့မဟုတ်ဘူးအကုန်လုံးပူးနေတယ်ဒီမှာတွေ့အချက်ပါတယ်အချက်ဟိုကတော့ figure တော့ချောနေတာပဲဒါလေးကတော့ဒီမှာဘာကြီးလဲမသိမဲနေရလားမသိ paint transfer ရတော်တော်ဆိုးတာကွာ broccoli ရခေပြနဲ့ပြန်ခေပြလေး magic eraser လေးနဲ့ပြန်ဖြစ်လိုက်တော့ရမယ်ဒီနားလေးကကင်မရာမှာတော့မမြင်လားမသိဒီမှာနည်းနည်းမဲနေညမနည်းလေးမဲနေသူ့ရဲ့ဒါခြေထောက်ကနောက်ကသူ့ရဲ့လို့ရမယ်တရောက်ခွက်ပေါ့တရောက်ခွက်လေးကိုလုပ်ပေးထားလည်းမစိုးဘူးဒီဒူးကောင်းနဲ့ဒီဒူးသူကပေါင်နဲ့ခြေလုံးနဲ့ဟာကိုကွဲမနေဘူးဒါဆက်တယ်ဒါမှလည်းမသိတာပေါ့တေချာကြည့်မှာပဲသိတာဘယ်လိုမှကျွန်တော်တို့ကလုံးဝ figure လုံးဝဘေးကကြည့်မှာဆိုတော့ဒီကနေကြည့်ရင်မသိတာဘူးပြကဲအဲ့ဆိုအခုကတေချာကြည့်အစုံဝတ်ပြီးတော့တခါလေးလှည့်ပြမယ်ရာတော်အနုစိတ်တာကူမှားလို့မရဘူးကျိုးမှာတန်းပြီးတော့ပြီးငါပဲတိတ်ချတော့ပြန်ချက်တော့မဒီနားလေးမှာတိတ်ချကြည့်နေ cap လေးရရှိနေပေါ့တိတ်ချမချက်သေးဘူးနေရာတော့ဝတ်ချက်လိုက်ပြီသူ့လက်ထမှာကိုင်းနေဒီမှာဒါလေးဒီမှာတစ်ခုကိုင်းမယ်နောက်ပါဝင်မှာโอเคဟိုဘက်မှာတစ်ခုဟိုဘက်ကဒီဘက်ကဟာဘယ်လိုလဲမသိဘူးနော်နောက်ကိုပဲနောက်ဖက်ကိုပဲဆိုတော့ဒီလိုလေးအပေါ်ပိုင်းကတိတ်ချာဟိုလုံးဝတိတ်ချာကြက်မှရမှာသူကဝေဂနဲ့ဖြစ်နေကွာလှုပ်တော့လောက်ဆိုတော့ရတော်ချောင်းนะฮะအပေါ်ပိုင်းနည်းနည်းလေးလောက်တာနဲ့ပြန်ထွက်အရင်လည်းမဖြစ်ဘူး print transfer ဖြစ်တော့မှာဆိုတော့ကဲဒါကတော့သူရဲ့ဝတ်စုံပြည့်စုံနဲ့ဒါလေးတစ်ပတ်လှည့်ပြအောင်မယ်
က short လေးရမစိုး figure လုံမထားရဟာဆိုတော့ okay အားလုံးပဲကျင်းနေလိမ့်မယ်လို့ပြောလိုက်ပါတယ်ဒါကျွန်တော်ရဲ့ January လရဲ့ဒုတိယ figure ပေါ့နောက်ဆုံး figure လို့ပြောလို့ရမှာဟာတော့နောက်ထပ်တစ်ပတ်လောက်နေလာမယ်ဒါပေမဲ့ပြောလို့မရဘူးဂျိုင်းမှာလည်းတစ်ခုရောက်ချင်အောင်ပဲဒါမှမဟုတ်နောက်ဆုံး figure မဟုတ်ဘဲနဲ့နောက်ထပ်၄ခုမြောက် figure လေးလာကောင်းလာနိုင်တယ်ကျွန်တော်ကတွေ့ရင်ကြိုက်ရင်ဝယ်မိတယ်ဆိုတော့မပြောတတ်သေးဘူးအခုလောက်ဆိုဒီဗီဒီယိုလေးကိုလောက်နေပဲအဆုံးသတ်ပါမယ်အားလုံးပဲ channel လေးမှာလည်းငှားလိုက်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြတော့ peace